TF ကပါလဲဆိုတာလေ့လာကြမယ်เนาะအဲ့တော့ TF ကိုကျွန်တော်တို့ tf+ Python နဲ့ရေးလို့ရတယ် ROS2 မှာเนาะဒါပေမဲ့ကျွန်တော်တို့ကတော့ tf+ နဲ့ပဲအသုံးပြုပြမှာဖြစ်ပါတယ်အဲ့တော့ TF သင်ခန်းစာနဲ့ပတ်သက်လို့တော့ဒီသင်ခန်းစာတွေအကုန်လုံး ROS1 မှာရှင်းပြခဲ့ပြီးသားပါအဲ့တော့နောက်က background theory ကိုနားလည်ခြင်းကျွန်တော်ရဲ့ robotic YouTube channel မှာရှိတဲ့ ROS1 အတွက် TF ကိုလေ့လာလို့ရပါတယ်เนาะအခုရှင်းပြတာနဲ့မလုံလောက်ခဲ့ရင် ROS1 ရဲ့ TF ကိုလေ့လာပါအဲ့တော့ TF ကအခု version က tf2 ဖြစ်သွားပြီ ROS1 မှာတော့ကျွန်တော်တို့ tf လို့အသုံးခဲ့တာပေါ့နော်တကယ် tf ကအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ကျတော့ robot ရဲ့ kinematic တွက်ချက်မှုတွေ robot model မှာရှိတဲ့ joint state အနေထားတွေရယူဖို့အတွက်ဆိုကျွန်တော်တို့က URDF ဆွဲရတယ် URDF ဆွဲပြီး URDF ထဲကTF အချက်လက်တွေကိုဆွဲထုတ်ရတာဖြစ်ပါတယ် non static transform ပေါ့နော် static transform ဆိုတော့ link တစ်ခုနဲ့တစ်ခုဘယ်လိုချိန်ထားသလဲဆိုတာကိုပြောတာဖြစ်ပါတယ်အဲ့တော့ dynamic transform တွေကတော့ကျွန်တော်တို့တွက်ချက်ရင်းနဲ့ kinematic တွက်ချက်ရင်းနဲ့ publish လုပ်ရမှာဖြစ်ပါတယ် static transform တွေကတော့ဥပမာ robot မှာ Lisa တက်ထားတယ်ဆိုအဲ Lisa ရဲ့နေရာပြောင်းလဲမှုမရှိဘူးဆိုတော့ဒါတွေကို static transform လို့ခေါ်ပါတယ်ဒါပါတော့အခုကျွန်တော်တို့ TF နဲ့ပတ်သက်တဲ့tutorial ကိုနားလည်လွယ်စေဖို့လေ့လာကြည့်အောင်เนาะဒါကဒီ tutorial package ပေါ့เนาะ tutorial package ကတကယ်တော့ကျွန်တော်တို့ဆက်မှာပါပြီးသားဖြစ်မှာပါဒါပေမဲ့ instruction မှာပါတဲ့အတိုင်းမပါသေးရင်လည်းပေါအောင်လို့ install လုပ်ကြည့်မယ် control shift v เนาะ-y okay ပြီးလို့ရှိရင်ကျွန်တော်တို့က turtle tf2 python ဆိုတဲ့ကောင်ကို run ခိုင်းတယ်ဒါဆိုရင်လိမ့်နှစ်ကောင်နဲ့ graphical user interface ထွက်လာမယ်ပြီးရင်ကျွန်တော်တို့ keyboard နဲ့မောင်းမှာပေါ့နော်သူကဒါကိုလုပ်ခိုင်းချင်တာပါ okay ဒါဆိုရင်မောင်းကြည့် base ဒါဆိုရင် data တစ်ကောင်ထွက်လာပြီ data တစ်ကောင်ထွက်လာပြီဆိုတော့ control shift d နောက်ထပ် terminal တစ်ခုတို့ထပ်ဖွင့်လာမယ်ပြီးရင် minimize လုပ်ထားမယ်အဲ့တော့ပြီးလို့ရှိရင်ကျွန်တော်တို့ keyboard ကမောင်းဖို့အတွက် data tally off key ကို run မှာရတယ်လေ run ROS2 run data sin turtle tally off key ပေါ့နော်ဒါဆိုရင်ကျွန်တော်တို့ link ကိုမောင်းကြည့်အောင်เนาะဒီကောင်လေး active ဖြစ်တဲ့အချိန်မှာမောင်းရမယ်အဲ့ဒါကိုကျွန်တော် ROS1 မှာလေးရှင်းပြခဲ့ပါမောင်းတယ်tata 1ကိုမောင်းတဲ့အချိန်မှာ tata 2က tata 1နောက်ကိုတောက်လျှောက်လိုက်နေတွေ့လားအဲ့ဒါဘာဖြစ်လို့လဲဆိုတော့နောက်ကွယ်မှာ transform စနစ်ကိုတိဆောက်ပေးတာမို့လို့ပဲ okay ပြီးတော့လေ့လာကြည့်အောင်ဟုတ်ပြီအဲ့တော့ tf2 ကိုခိုင်တွယ်ဖို့အတွက်ဆိုရင် tf2 တွေရှိပါတယ်တဲ့เนาะ tf2 တွေရှိတယ်ဆိုတော့ tf2 က view frame ဆိုတဲ့ node တစ်ခုရှိတယ်အဲ့ကောင်က tf view တွေကိုမြင်ရမှာပါเนาะဒီကောင်ကိုကျွန်တော်ချက်လိုက်မယ်အဲ့တော့ tf package ရဲ့ view frame ကိုလေ့လာကြည့်မယ် ROS2 run tf2 ဆိုတဲ့ package ရှိတယ်အဲ့ထဲက view frame ပေါ့နော် view frame ကို run မယ်ဆိုလို့ရှိရင်သူကဘာလုပ်ပေးလဲဆိုတော့ PDF file တစ်ခုကို generate လုပ်ပေးတယ်เนาะ PDF file ကိုဘယ်မှာ generate လုပ်ပေးလဲဆိုတော့ဒီ node ကို run တဲ့နေရာမှာ generate လုပ်ပေးတယ်เนาะဒီမှာ frame.pdf ဆိုတာရှိတယ်အဲ့တော့ကျွန်တော် PDF ကြည့်တဲ့ software event ဆိုတဲ့ကောင်ရှိတယ် Linux မှာเนาะဒီကောင် PDF နဲ့ကြည့်မယ်ဒါဆိုရင် frame တစ်ခုထွက်လာတယ်ဒီ frame ကဘာလဲဆိုတော့ war frame ရှိတယ် turtle1 frame ရှိတယ် turtle2 frame ရှိတယ်war frame က parent frame ပေါ့เนาะဒီမှာ tf3 ဒီ open chain ဖြစ်ရမယ် close chain ဖြစ်လို့မရဘူး war ထဲမှာ turtle 1ကိုထားရတယ် turtle 2ကိုထားရတယ်เนาะ war နဲ့ turtle 1ရဲ့ position တစ်ခုရှိမယ် war နဲ့ turtle 2ရဲ့ position တစ်ခုရှိမယ်เนาะ frame 3ခုရှိတာပါ war frame turtle 1 frame turtle 2 frame ပေါ့เนาะ background မှာရှိတာပါဒါကို tf ရဲ့ view frame နဲ့ထုတ်ကြည့်လို့ရတယ်အခုနဲ့လည်းကြည့်လို့ရပါတယ်အခုနဲ့ကြည့်တယ်ဆိုတာက frame နှစ်ခုကဘယ်လောက် coordinate ကွာဝေး x y z ဘယ်လောက်မှရှိတယ်လဲ rotation row pitch ရောဘယ်လောက် radian ခြားနာတယ်လဲဆိုတာမျိုးကိုကြည့်တာပါဟုတ်ပြီ ROS2 run tf2 ROS เนาะပတ်နာမည်ပြောင်းသွားပြီ tf2 ROS tf2 echo ပေါ့เนาะအခုပြီးလို့ရှိရင် frame ပေါ့เนาะ frame က reference frame တစ်ခုရဲ့ကိုကြည့်ချင်တဲ့ frame တစ်ခု target ထားမယ် frame တစ်ခုရဲ့ရွေးပြီးလို့ရတယ်ခုနကတော့ turtle 2 နဲ့ turtle 1ခဲ့တယ်အဲ့တော့ turtle 2ရဲ့ turtle 1เนาะဒါဆိုရင် frame တစ်ခုရဲ့ခြားနာချက်ကိုဖော်ပြတာဖြစ်ပါတယ်เนาะ metric နဲ့သူဖော်ပြတယ် rotation part ရှိတယ်
ပြီးရင် position part ရှိမှာပေါ့နော် rotation part မှာဆိုရင် quaternion row page ရောနဲ့ပြ row page ရောမှာ degree နဲ့လည်းပြသေးတယ် translation ကတော့ xyz အကွာအဝေးပါဒါက 32 နဲ့ 31 ရဲ့အကွာအဝေးပါအကိုကtarget frame နဲ့ wall frame နဲ့ကိုကြည့်မယ်ဆိုရင်လေဒါဆိုလည်းရပါတယ်เนาะဒီ frame တွေကနောက်ွယ်မှာ broadcast လုပ်ထားတာမဟုတ်လို့ကျွန်တော်တို့အခုကြည့်လို့ရနေတာပါဒါဆို -6 နဲ့ -4 ပေါ့နော်ဒီမှာမီတာအကွာဝေးရမီတာပေါ့နော်ပြောင်းပြန်ပြန်ရေးကြည့်မယ်ဝါနဲ့ 32 ပေါ့နော်ဒါဆိုရင် -6 မို့တော့ +6 ဖြစ်သွားပြီ +4 ဖြစ်သွားပြီပေါ့နော်ဒါအဲ့တော့ frame နှစ်ခုရဲ့အကွာအဝေးကိုကျွန်တော်တို့ကြည့်လို့ရပါတယ်အဲ့လိုပဲ average နဲ့ကြည့်ရင်တော့ပို့ပြီးတော့မြင်သားတာပေါ့နော် average နဲ့ကြည့်မယ်average ကို run မဲ့ command ကတော့ ROS2 run average 2ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာသူကဘာ argument ထည့်ထားလဲဆိုတော့ tf2 Python ထဲမှာ average နဲ့ပတ်သက်တဲ့ configuration file ရှိတယ်အဲ့ကောင်ကိုပါသူက run ထားတာပေါ့နော်အဲ့တော့ရတယ်အဲ့ကောင်ကတော့ကျွန်တော် average URDF လာမှာ average နဲ့ gazebo ပြောမှာဆိုတော့အခု average ကိုမပြောရသေးဘူးเนาะ ROS1 မှာတော့ average အကြောင်းတော့တော်တော်ပြောခဲ့ပါတယ်အဲ့ကောင်လေးကြည့်လဲရတယ်သဘောတရားကအတူတူပဲ comment လေးတွေပဲကွာတာဟုတ်ပြီဒါဆိုကျွန်တော်က ROS2 run average ပဲကျွန်တော်ရိုက်လိုက်မယ်เนาะ average 2ပဲရမယ် average 2ပေါ့เนาะဒီ configuration file ကျွန်တော်မထည့်ဘူးကျွန်တော်ထည့် okay ဒါဆိုရင် average တက်လာပြီဆိုလို့ရှိရင်ဒီမှာbroadcast လုပ်ထားတဲ့ frame 3ခုရှိတယ်ခုန software မှာเนาะ frame 3ခုလို့ဒီမှာပေါ်နေတာကိုတွေ့ရမယ် wall ပေါ့เนาะဒါဆိုရင်အမှန်ချစ်လေးဖြစ်သွားပြီ add ကိုနှိပ်မယ် tf ကိုလိုက်ရှာကြည့် tf เนาะ tf ကိုလိုက်ရှာရင် okay ဒါဆိုလို့ရှိရင်ဒါ wall frame ရဲ့ဒီမှာ tf ကိုကြည့်နော် frame ကိုကြည့်လို့ရှိရင် frame 3ခုတွေ့ရမှာเนาะအဲ့တော့wall frame ပဲကြည့်မယ်ဆိုတာ wall frame เนาะဒီမှာ coordinate လေးတစ်ခုပဲရှိတယ်အဲ့တော့ coordinate ကအနီရောင်ဒီ x axis အစိမ်းရောင်ဒီ y axis အပြာရောင်ဒီ z axis ဖြစ်တယ်နော်အဲ့ဒါပြီးတော့အနီရောင်ရဲ့ direction ကဘာလဲဆို positive direction အစိမ်းရောင်လည်း positive အပြာရောင်လည်း positive ပေါ့နော်သူတို့နဲ့ဆန့်ကျင်ဘက် direction တွေဒီ negative ဖြစ်မှာပေါ့ဟုတ်ပြီဒါဆို tf1 ကိုကြည့်လိုက်မယ် tf1 frame မှာဒါဒီ tf1 ပေါ့နော်စာလေးနဲ့မပြတာဟောစာလေးနဲ့ပြထားအောင်လို့စာလေးထည့်လို့ရတယ်show name ပေါ့နော်ဒါလေး check လုပ်လိုက်ဒါဆိုရင် tf1 ရော tf2 ရောပေါ့နော်ဟုတ်ပြီခုချိန်မှာကျွန်တော် tf ကိုမောင်းလိုက်မယ်လိတ်ကိုROS2 run tf စင်ထဲမှာ tf daily of key ပေါ့နော်မောင်းလိုက်မယ်မောင်းမယ်ဆိုရင်ဒီမှာဒါကလိတ်ပေါ့နော်ဒါရှေ့ရ foreground ဒါ background ပေါ့နော်နောက်ွယ်မှာတကယ်အလုပ်လုပ်တာထားပါ robot စနစ်ကိုဒါမှမဟုတ်ဘူးဒါကဘာမှမဟုတ် graphical user interface ကပြတာလက်ကိုကျွန်တော်မောင်းတယ်လက်ကသွားပြီတလားလက်ကသွားပြီလက်သွားတဲ့နေရာကို tf2 ဒီ auto line နော်ဒါပဲအဲ့တော့နောက်ွယ်မှာ frame တွေရွေ့နေတာပါအဲ့လို frame တွေရွေ့အောင်ဘယ်လိုလုပ်သလဲဆိုတာနောက်သင်ခန်းစာတွေမှာပါလာမှာပါဒါက frame တွေကိုကျွန်တော်တို့visualize လုပ်ပြီးတော့ကြည့်တယ်ညီပါအခု surface ကိုကျွန်တော်ပြန်ပြီးတော့ပေးလိုက်တော့မယ် close without saving okay ဒါက introduction ပေါ့เนาะဟုတ်ပြီနောက် video တစ်ခုမှာကျွန်တော်တို့ static broadcaster frame အသေးပေါ့လှုပ်ရှားခြင်းမရှိတဲ့ frame ကိုလေ့လာကြမယ်